ကဘာပေါ်ရောက်လာပြီဆိုရင်တော့အလုတ်ကတော့လုံးဝမှာပဲအလုတ်လုံးမှထမင်းစားလို့ရမှာဟုတ်တယ်မလားအဲ့တော့အလုတ်လောက်တဲ့ဆိုတာတစ်ခုခုကိုရောင်းတာပဲကိုရောင်းတာကိုယ့်ရဲ့ပညာတွေကိုရောင်းတာလည်းဖြစ်နိုင်တယ်ပစ္စည်းတစ်ခုကိုရောင်းတာလည်းဖြစ်နိုင်တယ်ကိုယ့်ရဲ့ service စပင်နှိပ်ပေးတာခေါင်းလျှော့ပေးတာဘာညာအဲ့ဒါ service ကိုရောင်းတာလည်းဖြစ်နိုင်တာပဲအဲ့တော့ကိုကဘဝကိုရောက်လာပြီဆိုကြတဲ့တစ်ခုခုကိုရောင်းရမှာပဲအဲ့လိုရောင်းမှဝန်ထမ်းဆိုရင်လည်းကိုရောင်းလိုက်တာပဲသူရဲ့လုပ်ငန်းတွေကိုကိုယ့်ရဲ့လုံအားကောက်ရောင်းလိုက်တာအဲ့တော့လူတိုင်းကတခုခုကိုရောင်းရတာပဲအဲ့တော့ရောင်းတာ sales ကိုသိထားရင်ဘဝကြီးကလွယ်ကူသွားလိမ့်မယ်အဲ့တော့ကျွန်တော်ဒီဗီဒီယိုမှာပြောသွားမှာကပါလဲဆိုတော့မျက်နှာချင်းဆိုင်ရောင်းတဲ့အချိန်မှာဘယ်လိုရောင်းရလဲဆိုတာပြောပြသွားမယ်နော်အဲ့တော့မျက်နှာချင်းဆိုင်ရောင်းနေဆိုတာ marketing ရဲ့နောက်ဆုံးအပိုင်း sales ဟုတ်တယ်အဲ့တော့ marketing အကြောင်းအရင်ပြောပြမယ်နော် marketing လုပ်တယ်ဆိုတာပါလဲဆိုတော့ရောင်းတဲ့လူနဲ့ဝယ်တဲ့လူနှစ်ယောက်ခင်မင်းရင်းနှီးယုံကြည်သွားအောင်လုပ်တဲ့အားကို marketing လို့ခေါ်တယ်အဲ့ဒါအဓိကပဲအဲ့ဒါအဓိကအချက်ပဲ marketing ရဲ့เนาะအဲ့တော့ marketing face to face ကိုလာဖို့အတွက် sales เนาะ okay အရင်ဆုံး marketing လုပ်တယ်ကိုယ်လုပ်ငန်းအကြောင်းဘယ်သူမှမသိသေးဘူးဟုတ်ပြီเนาะကိုယ်လုပ်ငန်းအကြောင်းသိအောင်ကြော်ညာတွေထုတ်ရတယ်လူတွေကိုသိအောင်လုပ်ရတယ် pamphlet တွေဝေရတယ်အဲ့ဒါကပထမအဆင့်အဲ့ဒါ no ကိုယ်လုပ်ငန်းကဘာရောင်းတယ်ဘာတွေရောင်းတယ်ဘယ်လိုတွေရောင်းတယ်ဆိုတာကိုသိအောင်လုပ်ရတယ်လူတွေကို no သိသွားအောင်လုပ်ရမယ်เนาะနောက်တစ်ဆင့်က trust ကယုံကြည်သွားတာကိုကဘယ်နှစ်လောက်ခဲ့တယ်ဟုတ်ပြီเนาะဘာတွေလောက်ခဲ့တယ်လူတွေကိုဘယ်လိုကူညီခဲ့တယ်ဆိုတဲ့အကြောင်းကိုတက်တည်ပြရမှာအဲ့လိုတက်တည်ပြပြီးပြီကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ page က likes ဘယ်လောက်ရှိတယ် follower ဘယ်လောက်ရှိတယ်အဲ့ဒါကြောင့်မလို့ယုံကြည်လို့ရပါတယ်ခမရဆိုတဲ့ပုံစံမျိုးပြရမယ်ယုံကြည်အောင်လုပ်ရမယ်အဲ့ဒါပြီးပြီဆိုမှလူကဒီလုပ်ငန်းကိုသိပြီဒီလုပ်ငန်းကဝယ်လို့ရတယ်ဝယ်ရင်မလိမ်ဘူးဆိုတာကိုယုံကြည်ပြီဆိုမှတကယ်လာဝယ်လိုက်မယ်အဲ့ချိန်ကျမှ sales ကိုရောက်မှာ sales အပိုင်းကိုရောက်ပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ customer တယောက်မှာဘာတွေရှိလဲအရင်ဗီဒီယိုတွေမှာပြောဖို့တယ်ပြဿနာတွေရှိတယ်လိုအင်ဆန္ဒတွေရှိတယ်စိတ်ခံစားချက်တွေရှိတယ်အဲ့တော့သူရဲ့ပြဿနာပါလဲလိုအင်ဆန္ဒပါလဲစိတ်ခံစားချက်ဘယ်လိုရှိလဲအဲ့ဒါကိုသိအောင်လုပ်ရမှာဈေးဝယ်ဝင်လာပြီဆိုတော့ ਨੇ ဘာလို့လဲခင်ဗျရီယာဖြစ်တယ်ဟိုကဖြစ်တယ်အဲ့လိုမျိုးမပြောနဲ့ဈေးဝယ်ဝင်လာပြီဆိုရင်မင်္ဂလာပါဘယ်လိုကူညီပေးရမလဲဆိုပြီးတော့မှသူ့ရဲ့ပြဿနာကဘာလဲသူ့လိုအင်ဆန္ဒကဘာလဲသူ့စိတ်ခံစားချက်ဘယ်လိုရှိနေလဲဆိုတာကိုတေချာလေးနားထောင်ရမှာစကားကအများကြီးပြောစရာမလိုဘူး तू ပြောတာလေးကိုတေချာလေးနားထောင်လိုက်သူ့ရဲ့ပြဿနာကဘာလဲကိုကတော့အရင်သိထားရမှာကိုပစ္စည်းနဲ့ service အကြောင်းအရင်သိထားရမှာပေါ့သိရမှာမလားအဲ့ဒါမှလုပ်လို့ရမှာလေအဲ့တော့ကိုပစ္စည်းအကြောင်းကိုသိထားပြီဈေးဝယ်ဝင်လာပြီကိုပစ္စည်းကိုပဲတဲ့ဒါကောင်းတယ်မပြောနဲ့ तू ဝင်လာပြီမလား तू ရဲ့ပြဿနာပါလဲ तू ဘာလို့ချင်းနေတာလဲအဲ့ဒါကိုသိအောင်လို့တေချာလေးနားထောင်ပြီးပြီဆိုမှအေးအဲ့ဒါဆိုရင်ငါဒါပြလို့ရပြီဒါပြလိုက်ရင် तू ကြိုက်သွားမှာဆိုတာကိုစဉ်းစားပြီးတော့မှပြလိုက်ပြီးရင်ဒီ service လုပ်ပါဆိုပြီးတော့မှပြောလိုက်အဲ့ဒါဆိုမှ तू ကလည်းအေးငါပြောတာကိုနားထောင်တာပဲငါပြဿနာကို तू သိတာပဲဆိုပြီးတော့မှဝယ်လိုက်မယ် okay အဲ့တော့ဒီမှာ copywriting မှာတစ်ခုရှိတယ်ဗာလဲဆိုတော့ဘယ်ဟာကအရေးကြီးလဲလုပ်ငန်းကျွန်တော်တို့လုပ်ငန်းအကြောင်းကိုပြောဖို့အရေးကြီးလားရောင်းတဲ့ချိန်နော်ရောင်းတဲ့ချိန်လုပ်ငန်းကိုတီးအောင်လုပ်တဲ့ချိန်နေမပြောဘူးကျွန်တော်ပြောတာရောင်းတဲ့အချိန်မှာဘာအရေးကြီးလဲလုပ်ငန်းအကြောင်းကိုပြောပြဖို့အရေးကြီးလားကိုယ့်ရဲ့ရောင်းတဲ့ product တွေ service အကြောင်းတွေသွားပြောပြဖို့အရေးကြီးလားဒါမှမဟုတ် customer ရဲ့ပြဿနာတွေလိုရင်ဆန္ဒတွေခံစားချက်တွေကိုနားထောင်ပြီးတော့နားလည်ဖို့ပို့ပြီးတော့အရေးကြီးလားဆိုတော့ customer ရဲ့ဟာပို့အရေးကြီးတယ်အဲ့တော့ customer is greater than product service greater than business ကိုလုပ်ငန်းအကြောင်းကိုသွားပြီးဈေးဝယ်ရဝင်လာပြီကျွန်တော်ဒါလေးလိုချင်လို့ပါခင်ဗျာကျွန်တော်မှအကူအညီလိုနေလို့ပါဆိုပြီးတော့ဝင်လာလိမ့်မယ်အချင်းကြတော့ကျွန်တော်တို့လုပ်ငန်းကဒီလောက်နှစ်တွေအကြာကြီးလုပ်ခဲ့တာဒီလောက်နှစ်တွေအဲ့တော့ယုံကြည်ရတယ်ဆိုပြီးတော့ business အကြောင်းသွားပြောနေလိုက်အဲ့ customer view မဆိုင်ဘူးโอเคကျွန်တော်ရဲ့ပစ္စည်းကဒီလိုကောင်းတာဒီလိုအသားနဲ့လုပ်ထားတာဒီလိုဖြစ်တယ်ဆိုပြီးတော့ပစ္စည်းကိုပဲထိုးပြနေတော့ဘာမှထူးလာမှာမဟုတ်ဘူးသူရဲ့ပြဿနာဘာလဲဆိုတော့အရင်သိအောင်လုပ်ပြီးမှကိုယ့်ရဲ့ပစ္စည်းကိုထိုးပြအဲ့လိုလုပ်ရမှာဟုတ်တယ်နော်အဲ့တော့ customer ပြောတော့တေချာနာတော့ကိုကစကားတွေအများကြီးပြောစရာမလိုဘူးသူရဲ့ပြဿနာလေးကိုနားထောင်လိုက်ရုံပဲနားထောင်ပြီးတော့မှသူ့ကိုဘာတွေပေးလိုက်ရင်သူ့မှာကိုကကူညီတယ်လို့ဖြစ်သွားမယ်ကူညီတဲ့အချိန်မှာသူကပတ်စံကိုထုတ်ပေးလိုက်မယ်ဈေးတော့စစ်ချင်မှစစ်မှာ
သိလားကိုသူ့ရဲ့ပြဿနာကိုတိတ်ချနားထောင်ပြီးတော့ရောင်းပေးတဲ့လူဆိုပြီးတော့မှတန်ဖိုးထားပြီးတော့မှဈေးတချို့တွေဆိုဈေးမစစ်တော့ဘူးပြီးကြရင်ကိုပြောတာကိုနားထောင်တယ်ကိုတန်ဖိုးထားတယ်ဆိုတော့ဈေးဆိုင်ကိုသူတို့ကအမြဲတမ်းလာဝယ်လိမ့်မယ်โอเค customer ကို view site ပေးတဲ့ဆိုင်ဆိုရင်ပို့ရောင်းရတယ်ဟုတ်ပြီနော်အဲ့တော့မေးစရာရှိရင် comment မှာမေးလို့ရပါတယ်ခင်ဗျာလုပ်ငန်းအကြောင်းကိုလုပ်ငန်းတိုးတက်ခြင်းနဲ့ပါညာဟုတ်ပြီနော် comment မှာမေးလို့ရကျွန်တော်ကဗီဒီယိုနောက်ထပ်လုပ်ပြီးတော့ reply လုပ်ပေးမယ်ဖုန်းနံပါတ်လည်းပေးထားတယ်အပြင်မှာတွေ့ရင်ပါညာ okay peace out